ပါနေပြီးစောင်းကြုံများတင်းစစ်စိန်ခါတိခတ်ပြတာယာနာပြောမြစ်စီမရှာဖွေကြစို့လမ်းတွင်မန်တွင်ဂုံတွင်တင်းမလားအရာရာကိုလျှော့ပေးသွားမလားနေပုံမပါရဲတို့ရဲ့ဘဝရှာဖွေကြစို့လမ်းတွင်အလေလမ်းလမ်းမေးမိတ်ဆွေသွားစို့နော်မင်္ဂလာပါရှင် ညစီမာဂျာနယ်ကိုကြည့်ရှုအားပေးကြတဲ့အတွက်အထူးဝမ်းမြောက်မိပါတယ်ရှင်2019နှစ်မေလတုတ်ညစီမာဂျာနယ်မှာပါတဲ့သတင်းစာမားတွေကိုတင်ဆက်ဖော်ပြပေးသွားပါမယ်ရှင်ညနေဖုန်းကဏ္ဍမှာအမေရိကန်အစိုးရကိုယ်စားလှယ်မစ္စတာဂျိုးဆက်ဝိုင်ယွန်နဲ့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်ဆန်းစုကြည်တို့တက်တိုရိတ်တာလမ်းမှာရှိတဲ့ဒေါက်ဆန်းစုကြည်ရဲ့နေအိမ်မှာတွေ့ဆုံမှုအပြီးသတင်းစာရှင်
ဆောင်ဆဲတည်ဆောက်မှုမရတတ်မှာကပြည်တွင်းစစ်ဖြစ်လာနိုင်တယ်လို့ KIOW တရုတ်သမ္မတကိုပြောကြားလိုက်တဲ့ဆိုတဲ့တဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးဆိုင်ရာသတင်းနဲ့အတူသတင်းတော်မျိုးတင်ပြပို့လိုက်တဲ့သမ္မတဦးသိန်းစိန်အမိန့်နဲ့အကျဉ်းသားတွေလွှတ်ပေးလိုက်တယ်ဆိုတာဟာလူငယ်ချမ်းသာခွင့်အမိန့်မဟုတ်ဘူးလို့ဒေါအောင်ဆန်းစုကြည်ကပြောလိုက်တဲ့အပြင်အိန္ဒိယအကျဉ်းထောင်မှာလွန်ခဲ့တဲ့73နှစ်ကလေးကဖမ်းဆီးထားတဲ့ရခိုင်နဲ့ကရင်မျိုးချစ်သူရဲကောင်32ဦးပြန်လွတ်လာတဲ့သတင်းတွေကိုဦးစားပေးဖော်ပြထားပါတယ်။အတွင်းစာမျက်နှာပါသတင်းနဲ့ဆောင်းပါးတွေကိုဖော်ပြရရင်တော့သတင်းနောက်ကြော်ကရဲ့2008ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေပြင်ဆင်ရေးအတွက်လွှတ်တော်အတွင်းမှာတောင်းဆိုတိုက်ပွဲဝင်သွားမယ်လို့တဆညာပါတီကကြေကြာကြောင်းနဲ့တမနာတေဦးသိန်းစင်ရဲ့ထောင်တန်းရှော့ပုတ်မှုအမိန့်မှာဝင်းကြီးကျော်ဟောအုတ်ခင်ညမပါဘူးဆိုတဲ့သတင်းတွေအပြင်ရခိုင်ပြည်နယ်မှာရေလံပိုင်လိုင်းဆောက်လုပ်ဖို့အတွက်မိုင်းခွဲမှုတွေဟာရေလုံသားတွေရဲ့အသက်မွေးကြောင်းလုပ်ငန်းကိုထိခိုက်ကြောင်းတဘာဝပတ်ဝန်းကျင်ဆိုင်ရာသတင်းတွေကိုဖော်ပြထားသလိုထိုင်းနယ်စပ်မှာရှိတဲ့မြမဒုက္ခတဲ့စကန်တစ်ခုကိုမကြမီမှာလူဦးရေစစ်ဆေးတော်မယ်ဆိုတဲ့ဒေသန္တရဆိုင်ရာမြမရေးရသတင်းတွေကိုဖော်ပြထားပါတယ်ကမ္ဘာရေးရာသတင်းကဏ္ဍမှာတော့ပါကစ္စတန်မှာရှိတဲ့တာလီဘန်အကြမ်းဖက်သမားတွေကိုကူညီခဲ့တဲ့လူ6ဦးကိုအမေရိကန်အာဏာပိုင်တွေကတရားစွဲရေးယူလိုက်တဲ့ဆိုတဲ့သတင်းတွေအပြင်တရုတ်ကိုအမေရိကန်နိုင်ငံသားရေးဝန်ကြီးဟီလာရီကလင်တန်ကအပြင်းအထန်ဝေဖန်လိုက်တဲ့ဆိုတဲ့သတင်းနဲ့အိန္ဒိယနိုင်ငံရဲ့အာဖဂန်နစ္စတန်နိုင်ငံပေါ်ဆက်ဆံရေးစသဖြင့် BBC ရဲ့သတင်းတွေကိုဖော်ပြထားပါတယ်။ VOE ရဲ့ကောက်နှုတ်ချက်သတင်းများမှာတော့ရေလက်မှုမှုကာကွယ်ဖို့အတွက် Mrs. B ရေထိုင်နဂါးတွေကိုဖွင့်ချလိုက်တဲ့ဆိုတဲ့သတင်းနဲ့IMF လို့ခေါ်တဲ့နိုင်ငံတကာငွေကြေးရမုံငွေအဖွဲ့ကြီးရဲ့ဥဆောင်ညွှန်ကြားရေးမှူးကဟိုတယ်အမျိုးသမီးဝန်ထမ်းတို့ကိုဗလက်ကာယာပြုံမှုနဲ့တရားစွဲခံရတယ်ဆိုတဲ့သတင်းတွေအပြင်အမေရိကန်နိုင်ငံကိုလာရောက်ခွင့်ဗီဇာမဲဖောက်ရမှာကွန်ပျူတာချုပ်ယွင်းမှုကြောင့်လူထောင်ပေါင်းများစွာမဲပေါက်တယ်ဆိုပြီးမှားယွင်းစွာအသိပေးခဲ့လို့အမေရိကန်နိုင်ငံသားကြီးဌာနကတောင်းပန်နေရတယ်ဆိုတဲ့သတင်းတွေနဲ့အတူစစ်ကူတမှုဆိုရင် HIV ကူးစက်မှုလုံးနည်းနိုင်တယ်ဆိုတဲ့စစ်ပညာဆိုင်ရာကြေညာထားတဲ့VOE ကမ္ဘာသတင်းလှတွေကိုဖော်ပြထားပါတယ်ခင်ဗျာ။ဆောင်းမားနဲ့ဝေဖန်သုံးသပ်ကဏ္ဍမှာတော့ဆောင်းမားရှင်ဦးမျိုးရဲ့ကောင်းမွန်သောအုပ်ချုပ်ရေးအတွက်ဒီမိုကရေစီစံနှုန်းများရှိရမယ်ဆိုတဲ့နိုင်ငံသားတိုင်းကိုယ်ကျမကိုဖန်တီးခွင့်နဲ့တရားဥပဒေစိုးမိုးရေးအကြောင်းဝေဖန်သုံးသပ်တင်ပြထားပြီးဆောင်းမားရှင်ဘဘူလန်းစင်ရဲ့ဖော်မမဲသောပန်တိတ်ဟင်းသာဆိုတဲ့ကွယ်လွန်သူစာရေးဆရာကြီးပါရကူရဲ့ဂုံပုတ်တစိတ်တတိတာကိုဂါရဝါပြုဖော်ပြရေးသားထားတာကိုတွေ့နိုင်ပါတယ်။အင်တာဗျူးကဏ္ဍမှာတော့တန်ကျက်ညီမြချင်းတကြမ်းဆိုတဲ့သတင်းတောက်ထွန်းထွန်းရဲ့တန်ကျက်ခေါင်းဆောင်လေးဖြစ်ခဲ့သူတရုတ်ဆောင်မင်းသားဒါရိုက်တာဘေလူဝါနဲ့တွေ့ဆုံမေးမြန်းခဲ့အပြင်သတင်းတောက်မျိုးတန်ရဲ့ငင်းချင်းရေးလမ်းကြောင်းကိုခမည်းလဲတွေ့ဖို့ကောင်းနေဆိုတဲ့စာရေးဆရာကြီးတကုံတာယာနဲ့အင်တာဗျူးထားတာကိုဖော်ပြထားပါတယ်။သဘောထားအမြင်ကဏ္ဍမှာစောင်းမရှိအင်းနှင်းညူရဲ့အိတ်ပေါက်နဲ့ဖားကောက်ဆိုတဲ့ထိရောက်မှုမရှိတဲ့အမိန့်တွေနဲ့တဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးအတွက်ဆိုပြီးကျွတ်ကျွတ်အိတ်အသုံးပြုခွင့်ပိတ်ပင်နေတဲ့လုပ်ရက်တွေကိုအမြင်အတိုင်းဖော်ပြထားပါတယ်။အေရီတာအာဘော်ကဏ္ဍမှာတာဝန်သည့်တင်းစားတို့စူညံတန်ကြားတိုးပေါက်ဖို့လို့ဆိုတဲ့ဦးသိန်းစိန်ဆိုရတဲ့လက်ထက်မှာစာနယ်ဇင်းလွတ်လပ်ခွင့်တိုးတက်လာမယ်လို့မျှော်လင့်ထားတာထက်တာဝန်သိစိတ်ရှိတဲ့သတင်းမီဒီယာသမားတွေအနေနဲ့စိန်ခေါ်မှုအသစ်တွေပုံမူရင်ဆိုင်ဖို့ပြင်ဆင်အားထုတ်ကြရမှာဖြစ်ကြောင်းရေးသားဖော်ပြထားပြီးပေးစာကဏ္ဍမှာမန္တလေးဈေးကြိုမှာတန့်စင်ကဝင်ကြီးကမဟန်လာတဲ့အကြောင်းဈေးကြိုသူတို့ရဲ့ပေးစာကိုဖော်ပြထားပါတယ်ရှင်။ကဗျာကဏ္ဍမှာတော့ထွန်းထွန်းမုံရွာရဲ့ထုတ်ပြန်ကြေညာချက်ဆိုတဲ့ခေါင်းစဉ်ပေးထားတဲ့တော်လိုင်းကြီးခရီးစဉ်မှာတွေ့ကြုံခဲ့ရတဲ့လူမျိုးမျိုးအကြောင်းကိုဖော်ပြထားသလိုကတ်တွန်းကဏ္ဍမှာတော့အစိုးရအသင်းနဲ့တိုင်းရင်းသားလို့အမည်တပ်ထားတဲ့တမနာတဲ့ဦးသိန်းစိန်နဲ့ဒုတမနာဒေါက်တာဆိုင်းမောက်ခန်းတို့လည်းပဲဖတ်နေကြပါမယ်လေ။ရှမ်းပြည်နယ်မှာအစိုးရတနဲ့ရှမ်းတဘုံတက်တွေကတော့
တိုက်ပွဲပြင်းထန်နေကြစေပဲလို့ဖော်ညွှန်ထားတာကိုတွေ့ရပါတယ်။ကမ္ဘာအားသားကဏ္ဍမှာတော့နီးပြအန်ဆယ်လော်တီချက်စီးနဲ့လမ်းခွဲလိုက်ပြီးဆိုတဲ့သတင်းနဲ့2010-11ပရီးမီးယားလိရဲ့ချန်ပီယံဆုကိုမန်ယူကရရှိသွားကြောင်းသတင်းအပြင်တွင်းဂိုး40နဲ့ရော်နယ်ဒိုစံချိန်တင်လိုက်ပြီးဆိုတဲ့ဘောလုံးသတင်းများနဲ့အတူကမ္ဘာအဆင့်9တင်းနဲ့ပြင်သစ်အိုပန်ဘောလုံးပွဲမှာစပိန်နိုင်ငံလားဒေးဗစ်ဖာဒါအနိုင်ရသွားတယ်ဆိုတဲ့အားကစားသတင်းတွေကိုဝေးဝေးဆဆဖော်ပြထားတာဖတ်ရှုနိုင်ပါကြောင်းသတင်းကောင်းပါအပ်ပါတယ်ခင်ဗျာ မီလာတော့မျက်စိမှကြာနေပါညနေဖုန်းသတင်းပြေဆောင်ကိုဖော်ပြရရင်တော့ကောင်းကြီးပိုင်းမှာသတင်းတောက်တောမက်စ်မောင်ရွှေရေးသားပေးပို့ထားတဲ့မြစ်စုံဆဲကြောင့်ပြည်တွင်းစစ်ဖြစ်နိုင်ဟု KIO ပြောကောင်းစင်ပါသတင်းဆောင်မှမှာကချင်ပြည်နယ်မှာတိစောက်မဲ့မြစ်စုံစီမံကိန်းဟာဆိုရင်ပြည်တွင်းစစ်ဖြစ်ပွားသည့်အထိဥတည်သွားနိုင်တဲ့ကြောင်းကချင်လူမျိုးရေးဖွဲ့ KIO ကတရုတ်သမ္မတဟူကျင်းတောင်စီကိုမက်စ်လာ16ရက်နေ့ညစွဲနဲ့အိတ်ဖွင့်ပေးစာရေးသားပေးပို့လိုက်ကြောင်းဖော်ပြထားပါတယ်အဲ့ဒီစာထဲမှာပဲတကယ်လို့စစ်မှတ်တွေဖြစ်ခဲ့ရင်မိမိတို့အဖွဲ့မှာတာဝန်မရှိကြောင်းကိုလည်းစစ်ဆိုးရထံအကြောင်းကြားထားပြီးဖြစ်တယ်လို့ဆိုပါတယ်ဒီဆောင်မားထဲမှာအမြင့်152မီတာရှိတဲ့အဲ့ဒီမြစ်စုံဆဲဟာအေယာဝတီမြစ်ညာမှာတည်ဆောက်မဲ့ဆဲ9ခုအနက်ကပထမဦးဆုံးဆဲဖြစ်ပြီးရေပြင်အကျယ်အဝန်းဟာဆိုရင်စင်ကာပူနိုင်ငံထက်ပိုပြီးကျယ်ဝန်းမှာဖြစ်ကြောင်းဒီဆဲရဲ့အကျိုးဆက်ကြောင့်မြစ်ကြေးပိုင်းမှာရှိတဲ့လူသန်းပေါင်းများစွာရဲ့လူနေမှုဘဝပုံစံတွေကိုပြုတ်ပြင်လို့မရတော့အောင်ပြောင်းလဲသွားစေနိုင်ကြောင်းရာစုနှစ်ပေါင်းများစွာတည်ရှိခဲ့တဲ့တည်ယူပို့ဆောင်ရေးငါးဖန့်လုပ်ငန်းနဲ့စိုက်ပျိုးရေးလုပ်ငန်းတွေကိုအကြီးအကျယ်ပြောင်းလဲသွားစေနိုင်ကြောင်းမြန်မာနိုင်ငံရဲ့အကြီးကစပားစိုက်ပျိုးရာဒေသဖြစ်တဲ့မြဝကျွန်းပေါ်ဒေသကိုလည်းအကြီးအကျယ်ထိခိုက်စေမှာဖြစ်ကြောင်းနဲ့အဲ့ဒီဆဲကိုထိန်းချုပ်မောင်းနေမဲ့တရုတ်အင်ဂျင်နီယာတွေအနေနဲ့မြန်မာပြည်ရဲ့အရေးပါဆုံးမြစ်ကြေးဒဇင်းရဲ့ရေအနှိမ့်အမြင့်ကိုထိန်းချုပ်ခွင့်ရရှိသွားစေမှာဖြစ်ကြောင်းတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးသမားတွေရဲ့အဆိုအရမြေဝမ်းတစ်လျှောက်လုံးမှာရှိတဲ့ဂီဟာစနစ်တွေပျက်စီးသွားစေနိုင်ပြီးဒီစီမံကိန်းကို CPI နဲ့တွဲဖက်လုပ်ကိုင်နေတဲ့အေရှာဝါကုမ္ပဏီဟာဆိုရင်စတီဖင်လောပိုင်ဆိုင်ပြီးသူ့ရဲ့အဖေဟာဘိန်းပြင်းလောဆင်ဟန်ဖြစ်ကြောင်းအဲ့ဒီဆဲကရရှိလာမဲ့လျှက်စစ်တအားအများစုကိုတရုတ်နိုင်ငံကိုတင်ပို့ရောင်းချပေးရမှာကြောင့်တရုတ်ကအကျိုးမြတ်အမြောက်များရရှိမှာဖြစ်ကြောင်းဒီစီမံကိန်းကိုကန့်ကွက်ရမှာ KIO တခုတည်းသာမကပဲတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးသမားတွေမြန်မာနိုင်ငံမြစ်ချောင်းများကွန်ရက်တို့နဲ့ဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့ NLD ပါတီတို့ကလည်းကန့်ကွက်ကြောင်းဒါ့အပြင် NLD ပါတီရဲ့ခေါင်းဆောင်တဦးဖြစ်တဲ့ဦးဝင်းတင်ကလည်းဒီစီမံကိန်းရဲ့အကျိုးဆက်ကြောင့်နားလည်မှုလွဲမှားခြင်းကနေလူမျိုးရေးပြည်ပခါနဲ့ပြည်ရင်းစစ်ဖြစ်မဲ့ NLD တွေကိုစိုးရိမ်ကြောင်းစတဲ့အချက်လက်တွေကိုထည့်သွင်းရေးသားပေးပို့ခဲ့ပါတယ်ရှင်ဆက်လက်ပြီးသတင်းတောင်မျိုးသိမ်းမေလ20ရက်နေ့ကပေးပို့လိုက်တဲ့လူငယ်ချမ်းသာခွင့်မဟုတ်ဟုဒေါအောင်ဆန်းစုကြည်ပြောဆိုတဲ့သတင်းကိုဖော်ပြပေးပါမယ်။တမရတေဦးသိန်းစိန်ရဲ့အမိန့်နဲ့အကျဉ်းသားတွေကိုလွှတ်ပေးတာဟာလူငယ်ချမ်းသာခွင့်မဟုတ်ဘဲအပြစ်ဒဏ်ရှော့ပေါ်ပေးခြင်းလို့သာခေါ်ဆိုနိုင်မှာဖြစ်တယ်လို့မေလ19ရက်နေ့မှာဒေါအောင်ဆန်းစုကြည်ကအာရှပစိဖိတ်ဒေသဆိုင်ရာအမေရိကန်ဒူလထောက်နိုင်ငံသားရေးဝန်ကြီးမစ္စတာဂျိုးဆက်ဝိုင်ယွန်နဲ့နေအိမ်မှာတွေ့ဆုံပြီးသတင်းတော်များရဲ့အမိကိုဖြေကြားလိုက်ခြင်းဖြစ်ပါတယ်။တကယ်တော့ NST ခေါ်လူငယ်ချမ်းသာခွင့်ဆိုတဲ့စကားလုံးဟာအားလုံးကိုလူငယ်ချမ်းသာခွင့်ပေးလိုက်တယ်လို့အထိပ္ပယ်ရပြီးအခုလွှတ်ပေးမှုကတော့တည်တံကိုတသက်တကျွန်းကျန်တဲ့သူတွေကိုတစ်နှစ်စီလျှော့ပေးတာဖြစ်လို့ဒါဟာပြစ်တင်လျှော့ပေးတဲ့သဘောပဲတက်ရောက်တာဖြစ်ကြောင်းလူငယ်ချမ်းသာခွင့်ပေးတာမဟုတ်ကြောင်းရှင်းပြပါရစေ။မေလ18ရက်နေ့မှာတမရကထောင်နဲ့တစ်နှစ်လျှော့ပေါ့ပေးခဲ့ရာနိုင်ငံတော်ဝန်လုံးကအကျဉ်းသား14600လွတ်မြောက်ခဲ့ပေမဲ့လေနိုင်ငံရဲ့အကျဉ်းသား55ဦးသာပါဝင်ပြီး NLD ပါတီဝင်က28ဦးပါရှိကြောင်းစုံစမ်းသိရှိရပါတယ်ရှင်။ဆက်လက်ပြီးရခိုင်နယ်ကရင်သူရဲကောင်း31ယောက်အိန္ဒိယထောင်တွေကပြန်လွတ်လာဆိုတဲ့သတင်းကိုဖော်ပြပေးပါမယ်။ကပလီပင်လယ်အက်ဒမန်ကျွန်းစုမှာရှိတဲ့လန်ဖော့ကျွန်းမှာ1998ခုနှစ်ကတည်းကအိန္ဒိယစစ်တပ်ကလက်နက်မှောင်ကိုသမားတွေလို့ဆွတ်ဆွဲပြီးဖမ်းဆီးထားခံခဲ့ရတဲ့ရခိုင်နဲ့ကရင်မြို့ချစ်သူရဲကောင်း34ဦးအနက်က32ဦးတို့ဟာမေလ19ရက်နေ့ကကာလကတာကျင်းထောင်ကနေပြန်လည်လွတ်မြောက်ခဲ့ပါတယ်။သူတို့ကိုကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံ UNHCR ကဒုက္ခသည်အဖြစ်ဧပြီလအတွင်းကအသိမှတ်ပြုပြီးတဲ့နောက်32ဦးကိုပြန်လွှတ်ပေးလိုက်ပြီး3ဦးကတော့မပြည့်ပြတ်သေးတဲ့အမှုတွေကိုရင်ဆိုင်ရအောင်မှဖြစ်တဲ့အတွက်ကြန့်ရှိနေသေးပါတယ်။
Lumialadu don't set a une, go uga. Gay new call, gay and new da siungani pippi. Nessen uga. New bar call, ye kind new da new badiga pippari. Through her, Tangua goes as she couldn't pay for a last city aniga, Edmund Junzuma. Inia sit a ye, billem yolu, and ye betare, sissy ma, pansy can get out of pippari. Eridonga, inia sit out lay ya she, dubo muji griwa so duga. Nemasi soyago, dike po dre. Longjongne a chase I sis a canter cook be me, lo lingle cosang be. Boyasa, Pedro mule about when gonsang cha ugo, tapia be. Drogule, lene mongo the marilu, so swabby, pansy can get out of pippari. Through her, Edmund Johnson Muro, Bob letting the ins a camera, she needs a pansy canny arrow. Lu Queen, she need Rene, Nanga the Maria, Samuel Mujau, Natang Chakunima, Galagada Tango, Sweep Young Way Yage B, a good Lumia Lazin Pipari. Through Lumia Lazin Maro, through Gupia out with Sangere, Taulay Yashi, Dubu Muji Griwagaro, Jackson Nide, Lutia Varishi. Celebi, a green Samuel Nabatrin Hago, Popia Bibame. She was a American tentamane to house and suji, twist on swinging with pop ya ya yeno. A she down Ashane, Pacipe de Tansaya, American do let town and jay winji, Mr. Joseph Wanyone, NLD to read we moved on San Sujiro, like do yak down lama she de nema, Mila Sakuyaniga twist on get a bari. The night Joseph twist on swinging with ma, a puerto beka, Unyan win, Uhan damine, Uonta no de yaujabi. Tamarati Uzdin Saint Suya Tipo, Amin the Borda, Amuta Piele Timye, Nanga Yetin Namia Lumia Yi, Mirigan Soya, Siwa Peso Mupo, Amin Yapi, Natansale Guni, Asia Leta Okatani, Yayu Yi, Jovani Muri, Jango, Suni Gatari, Lutia Bari, Mr. Yoha, Nipiroma, Nangan Zaye Winji, Uwana Mangri, Pidu Lutta Okata, Unanda Joswa, Jampo Party to Red Wimu, Ute Urune, Drizombi. Mary Gantland or Muara Gule, Swinwicket at Town, Tia Varation.